ချစ်လားစွာသောညီကူမောင်နှမပေါင်းတို့ယနေ့ဧပြီလ25ရက်နေ့ဟာဧဝင်ဂေလိကျမ်းရေးပုဂ္ဂိုလ်တန်မာကုရဲ့ပွဲတော်နေ့ဖြစ်ပါれ။ဒါကြောင့်ယနေ့ဧပြီလ25ရက်နေ့ကကျွန်တို့ရဲ့မန္တလေးခိုင်းကျုပ်ဆရာတော်ကြီးမာကုတင်ဝင်းရဲ့ Feast Day နေ့လည်းဖြစ်တယ်လို့ဆရာတော်ကြီးပြေခန့်အပ်ခြင်းခံရသောနှစ်ပတ်လည်နေ့လည်းဖြစ်ပါれ။ဒါကြောင့်University နဲ့နှစ်ပတ်လည်ပွဲတော်နေ့ဖြစ်တဲ့အတွက်ဆရာတော်ကြီးမာကုတင်ဝင်းတွေတရိယာဆုတောင်းပေးခြင်းနဲ့အတူသန္ဓမာကုမိနာမခံထားတဲ့ပုဂ္ဂိုလ်အယောက်တိုင်းစီတွေလည်းတရိယာပြီးတော့မှဆုတောင်းပေးဖို့ဖိတ်ခေါ်အပ်ပါရဲ့ဤကုမောင်မပေါင်းတို့သန္ဓမာကုဟာဒုတိယမြောက်ဧဝင်ဂေလိကျမ်းရေးပုဂ္ဂိုလ်ဖြစ်ပါရဲ့ဘာနာဘရဲ့ညီဝန်းခွဲလည်းဖြစ်တယ်စိမ့်မီတာရဲ့လမ်းညွှန်မှုဟောပြောသက်တည်ခံမှုကြောင့်ခရိယံဘာသာတဲ့ကိုဝင်လာတဲ့သူတူလည်းဖြစ်ပါရဲ့ဘာသာကူးပြောင်းလာသူဖြစ်ပေမဲ့ယုံကြည်ခြင်းခံမာသူဖြစ်တယ်စိမ့်မီတာရဲ့သင်ကြားမှုပေါ်မှာအခြေခံပြီးတော့ဧဝင်ဂေလိကျမ်းကိုရေးသားခဲ့တယ်ဧဝင်ဂေလိကျမ်းကိုရောမမြို့မှာရေးသားပြီးတဲ့နောက်အီဂျစ်ပြည်အလက်ဇန္ဒရီးယားမြို့ကိုသွားကာဧဝင်ဂေလိသတင်းကောင်းကိုကြီးညာဟောပြောခဲ့ပါရဲ့ယေရှုသခင်မြို့မှာရှိတဲ့သူ့ရဲ့အိမ်ကိုလည်းပဲညှဉ်းပန်းနှိပ်စက်ခံရတဲ့ခရိယံတွေကိုအောင်စုယုံရာအိမ်တော်ဖြစ်အသုံးပြုစီခဲ့တယ်။သူဟာအဲဒီလိုခရစ်တော်ရဲ့အကြောင်းဧဝံဂေလိသတင်းကောင်းကိုကြီးညာဟောပြောတဲ့အတွက်ဖန်ဆီချုံတော်ခံရပြီးတော့ကြောက်တုံးများပေါ်မှာတရွတ်တိုက်ဆွဲပြီးညှဉ်းပန်းနှိပ်စက်မှုတွေကိုခံခဲ့ရပါတယ်။အဲဒီလိုနဲ့သူဟာအချင်းထောင်တဲ့ဖန်ဆီခံထားရတဲ့အချိန်မှာခရစ်တော်ရဲ့ယူပါယုံထင်ရှားပြခြင်းကိုခံခဲ့ရပါတယ်။သူပြန်လွန်ပြီးတဲ့နောက်ပိုင်း900စုနှစ်မှာသူ့ရဲ့ယုတ်ကလက်ကိုအလက်ဇန္ဒရီးယားမြို့ကနေဗီနစ်မြို့ကိုတည်ဆောင်ပြီးတော့သူ့ရဲ့အမည်နာမတော်နဲ့တိဆောက်ထားတဲ့ဖခင်ကျောင်းတော်ကြီးမှာဌာမနာပြုထားခဲ့ပါရဲ့ခြေတော်ညီကိုမောင်မောင်ပေါင်းတို့ဘယ်အရာမှအလကားရတယ်ဆိုတာမရှိပါဘူးအရာရာတိုင်းတွေထိုက်တန်တဲ့ယဉ်နီမှုကိုအရင်ပြုကြရပါရဲ့ယနေ့ပွဲနေ့ရှင်တန်မာကုယခုကဲ့သို့ယဟန္တာတင်းမြောက်ချင်းဘဝကိုရောက်ရှိအောင်ယုံကြည်ခြင်းတွေအများကြီးပေးဆက်ခဲ့ရပါရဲ့ကြောက်တုံးနေပေါ်မှာတရွတ်တိုက်ဆွဲခံရတော့သူဘလောက်နာကျင်လိမ့်မလဲဒါပေမဲ့အဲ့ဒီနာကျင်မှုတွေကြောင့်တော့သူ့ရဲ့ယုံကြည်ခြင်းကိုမစွန့်ခဲ့ပါဘူးခန္ဓာအသက်ကိုပဲအစ်တိခံပြီးတော့မှသူ့ရဲ့ယုံကြည်ခြင်းကိုတော့ဖျားသခင်ရဲ့နိုင်ငံတော်ဝင်ရောက်နိုင်တဲ့အထိရှင်သန်စေခဲ့ပါရဲ့ဒါကြောင့်တန်မာကူးကထိုက်တန်တဲ့ယဉ်နီမှုကိုပြုတ်ပြီးမှယဟန္တာတစ်ပါးဖြစ်သွားခဲ့တာပါကျွန်တော်တို့လည်းကျွန်တော်တို့လိုချင်သောအရာကိုရရှိဖို့ရန်အတွက်ထိုက်တန်သောယဉ်နီမှုကိုပြုကြရပါလိမ့်မယ်ပညာတဲ့တယောက်ဖြစ်ချင်တဲ့ဆိုရင်ပညာရေးတွေစာကျက်ရမယ်ကျူးစားလေ့လာနာယူမှတ်သားရမယ်ကျောင်းမှန်မှန်တက်ရမယ်ကျောင်းစီကံလိုက်နာရမယ်စသဖြင့်ထိုက်တန်တဲ့ယဉ်နီမှုပြုကြရပါမယ်စီးပွားရေးလုပ်ငန်းရှင်တဦးဖြစ်ချင်တဲ့ကြောကြအောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တူဖြစ်ချင်တဲ့ဆိုရင်လည်းစီးပွားရေးနဲ့ဆိုင်ရာတွေအတွက်ထိုက်တန်တဲ့ရင်းနှီးမှုတွေပြုကြရပါမယ်။စိုက်ပျိုးထားတဲ့လယ်မြေကနေတီးနှံအထွက်တိုးစေခြင်းနဲ့ဆိုရင်ထိုက်တန်တဲ့ရင်းနှီးမှုတွေပြုရပါလိမ့်မယ်။ထိုက်တန်တဲ့ရင်းနှီးမှုများဖြစ်တဲ့မြေဩဇာမြေဆွေးထည့်ပြီးတော့မြေကိုပြုပြင်ရမယ်။ရေလုံအောင်ထူပေါက်တွေကိုပိတ်တာတွေ၊ကဒင်းပြုပြင်တာတွေလုပ်ရမယ်။အပင်တန်စေဖို့ယူကောင်းစပားကိုရွေးချယ်ပြီးစိုက်ပျိုးရမယ်မလိုလားပဲပေါက်လာမယ်အနောက်ရှက်ပြီးတော့ပေါင်းမင်တွေကိုလည်းနှိမ်နှင်းဖယ်ရှင်းရမယ်ပိုးမွားအန္တရာယ်တွေကိုလည်းပဲနှိမ်နှင်းရမယ်ရေသွင်းတဲ့ချိန်ရေသွင်းပြီးတော့ရေလျှော့ရမယ့်ချိန်မှာရေလျှော့ချရမယ်စသဖြင့်ထိုက်တန်တဲ့ရင်းနှီးမှုကိုအရင်ပြုကြရမှာဖြစ်ပါရဲ့တိုင်းပြည်တစ်ပြည်အတွက်တော်လကောင်ကဘာကြီးအတွက်တော်လကောင်ငိန်ချမ်းရေးလိုချင်တဲ့ဆိုရင်ငြိမ်းချမ်းရင်းနဲ့ထိုက်တန်တဲ့ရင်းနှီးမှုတွေကိုအရင်ပြုရပါလိမ့်မယ်မိသားစုတစုစီလုံးညီညွတ်ဖို့ပျော်ရွှင်မှုငြိမ်းချမ်းမှုဆိုရင်လည်းပဲထိုရာအတွက်ထိုက်တန်တဲ့ရင်းနှီးမှုတွေပေးဆက်မှုတွေကိုအရင်ပြုရပါလိမ့်မယ်အလားတူစွာပါပဲသင်တို့ကျွန်တို့ယန္တာတူဖြစ်လို့တဲ့ဆိုရင်ယန္တာတူဖြစ်ဖို့ရန်အတွက်ရင်းနှီးရမယ့်အရာတွေအတွက်ကျွန်တို့အရင်ပေးဆက်ရပါလိမ့်မယ်ဒါကြောင့်သင်တို့ကျွန်တို့တွေနောက်ဆုံးသောချိန်မှာတရားရနာတို့အစုလည်းမှာပါဝင်စံစားခွင့်ရရှိနိုင်ရန်သင်တို့ကျွန်တို့ကိုယ်တိုင်ကယဟန္တာတွေဖြစ်နိုင်ရန်တွေ့ယနေ့ပွဲနေ့ရှင်
တမာကုကိုအတူယူကြိုးစားရတဲ့သူလူအပ်တော်ကြီးသူများလည်းဆက်လက်တောင်းခံသွားကြပါစို့